ကျောင်းသားများအားလုံးမင်္ဂလာပါဆရာမက grade 11သင်ရိုးဟောင်းဇီဝဗေဒဘာသာရပ်ကိုသင်ကြားပို့ချမှာဖြစ်တယ်ဒီဘာသာရပ်ထဲကအခုပို့ချမဲ့သင်ခန်းစာကတော့သင်ရိုးဟောင်းဖတ်စာအုပ်အခန်း၈ water relation သင်ခန်းစာရဲ့အပိုင်း2ဖြစ်တဲ့စာမျက်နှာ88 transpiration ခေါင်းစဉ်ကနေဒီအခန်းရဲ့နောက်ဆုံးအပိုင်းဖြစ်တဲ့ the lamp system အထိပို့ချသွားမှာဖြစ်တယ်ဒီအခန်းဟာ objective types နဲ့နံပါတ်တန်မေးခွန်းတွေအတွက်မေးလို့ကောင်းပြီးတိမှတ်တဲ့အကြောင်းအရာတွေကိုအနီရောင်နဲ့ highlight လုပ်ပေးထားတယ် transpiration ဆိုတာမြေကြီးထဲကရေတွေဟာအပင်ကိုဖြတ်ပြီးလေထုထဲပြန်ရောက်ရှိသွားတဲ့ water movement ရေရဲ့ရွေ့လျားမှုတစ်ခုဖြစ်တယ်။အပင်ကစုပ်ယူထားတဲ့ရေပမာဏအများစုဟာအရွက်မျက်နှာပြင်ကနေရေငွေ့အဖြစ်နဲ့လေထုထဲမှာဆုံးရှုံးခြင်းကိုခေါ်တာဖြစ်တယ်။အဲဒါကြောင့်အပင်တွေဟာမြေကြီးထဲကနေရေပမာဏတော်တော်များများကိုစုပ်ယူထားပေမဲ့အပင်ထဲမှာဇီဝလုပ်ငန်းစဉ်လို့ခေါ်တဲ့ synthetic processes များစွာလှုပ်ဆောင်နိုင်ဖို့အတွက်စုပ်ယူထားတဲ့ရေပမာဏရဲ့အစိတ်အပိုင်းအနည်းငယ်ကိုသာထိန်းသိမ်းထားတာဖြစ်တယ်။စုပ်ယူထားတဲ့ရေရဲ့ပမာဏတော်တော်များများကိုရေငွေ water vapor ဖြစ်နေအငွေ့ပြန်ပြီးဆုံးရှုံးသွားရခြင်းကိုပင်ငွေ့ပြန်ခြင်း transpiration လို့ခေါ်တာဖြစ်တယ်။ပညာရှင်များရဲ့ဖော်ပြချက်အရစုပ်ယူလိုက်တဲ့ရေရဲ့90% ပမာဏရှိတဲ့ရေတွေကို water vapor အဖြစ်နဲ့စွန့်ပစ်လိုက်ပြီး3% လောက်ကိုသာအသုံးပြုပါတယ်။အပင်မှာရေငွေ့ပမာဏအများဆုံးရှုံးရတဲ့နေရာကတော့အရွက်ဖြစ်တယ်။ပင်စီနဲ့မြေပေါ်ပိုင်းအင်္ဂါ the stem and other aerial organs တွေဖြစ်တဲ့ရိုးရံနဲ့အသီးခွန်တွေကလည်းဆုံးရှုံးတာကိုတွေ့ရတယ်။အရွက်ကနေရေဆုံးရှုံးတဲ့ဖြစ်စဉ်ကို transpiration လို့ခေါ်ပြီးအခြားသောပင်စီနဲ့မြေပေါ်ပိုင်းအင်္ဂါတွေကနေဆုံးရှုံးခြင်းကို evaporation လို့ခေါ်ရတဲ့အကြောင်းကတော့ရေငွေ့ဆုံးရှုံးမှုဟာအလွန်နည်းပါးလို့ဖြစ်တယ်။ကျောင်းသားများသိထားရမယ့်အချက်ကဘာကြောင့်အရွက်မှာရေဆုံးရှုံးမှုပမာဏများရတာလဲဆိုရင်အပင်တစ်ပင်မှာအရွက်ပမာဏဟာအခြားအင်္ဂါတွေထက်ပိုများပြီးအရွက်တွေရဲ့အောက်မျက်နှာပြင်မှာတာမန်မျက်စိနဲ့မမြင်နိုင်တဲ့စတိုမာလို့ခေါ်တဲ့လေပေါက်ငယ်လေးတွေရှိနေတယ်။မျိုးစိတ်ပေါ်မူတည်ပြီးလဲအနည်းအများတော့ကွာခြားတယ်။ရေငွေ့အများစုဟာလေပေါက်ငယ်စတိုမာကိုဖြတ်ပြီးလေထုထဲမှာပြောင်းလွင့်သွားကြတယ်။ထိုနည်းတူပဲပင်စီရိုးရံနဲ့အသီးခွန်တွေမှာလည်း lenticel လို့ခေါ်တဲ့အပေါက်ငယ်လေးတွေကတဆင့်ရေငွေ့တွေဆုံးရှုံးသွားတယ်။ Benefits of transpiration ပင်ငွေ့ပြန်ခြင်းကြောင့်ရရှိသောအကျိုးရလဒ်များပင်ငွေ့ပြန်ခြင်းကြောင့်ရရှိသောအကျိုးရလဒ်၃ခုကိုလေ့လာရပါမယ်။နံပါတ်1 transpiration pool နံပါတ်2 transport of salt နဲ့နံပါတ်3 cooling တို့ဖြစ်တယ်။နံပါတ်1 transpiration pool ပင်ငွေ့ပြန်ခြင်းဆွဲအားတနည်းအားဖြင့်ပင်ငွေ့ပြန်ခြင်းကြောင့်ဆွဲအားတစ်ခုဖြစ်ပေါ်လာရခြင်းကိုခေါ်ပါတယ်။အရွက်များမှာပင်ငွေ့ပြန်ဖြစ်စဉ်ကြောင့် cell ထဲမှာရှိတဲ့ရေတွေဟာလျော့သွားပြီး cell ၏ပြန်တင်အားတာကာ pressure ကျဆင်းလာပြီး cell sap လို့ခေါ်တဲ့ cell ပင်ရည်၏ပြင်းအားတက်လာပါတယ်။တစ်ဆက်တည်းမှာပဲရရှိတဲ့အကျိုးရလဒ်ကတော့ရေစွမ်းအား water potential လည်းတက်လာစေပါတယ်။ပင်ငွေ့ပြန်ခြင်းဖြစ်နေသောအခြေအနေကြောင့်ရေဆုံးရှုံးသွားတဲ့ cell ဟာ
သူနဲ့ကပ်လျက်ရှိတဲ့တနည်းအားဖြင့်အနီးအနားမှာရှိနေတဲ့ cell အတွင်းမှာရေကိုစုပ်ယူရတယ်ဆက်ပြီးရေဆုံးရှုံးသွားတဲ့ cell ကလည်းသူနဲ့ကပ်လျက်ရှိသော cell ကရေကိုစုပ်ယူဖို့လိုအပ်လာတယ်ထိုကဲ့သို့ကပ်လျက်ရှိသော cell များမှာရေကိုအဆင့်ဆင့်စုပ်ယူခြင်းဖြင့်နောက်ဆုံးမှာအရွက်အလယ်မှာရှိတဲ့ရေကြော xylem vessel အထိရောက်သွားပြီး၎င်းမှရေကိုလည်းတစ်ဆက်တည်းစုပ်ယူပါတယ်ရေကြော xylem vessels ကနေရေတွေဆုံးရှုံးသွားတဲ့အတွက်ကြောင့်တင်းအားလို့ခေါ်တဲ့ tension ဖြစ်ပေါ်လာပြီးအမြင့်အတွင်းရေကြောများထဲမှာရေများကိုပင်စီအတွင်းရောက်အောင်အပေါ်ဖက်သို့ဆွဲတင်လိုက်တဲ့အတွက်အမြင့်ထဲကရေဟာတင်းအားဤဆွဲတင်မှုကြောင့်ပင်စီထဲရောက်လာပါတယ်ပင်စီကရေတွေလည်းနောက်ဆုံးအရွက်များစီသို့ရောက်လာတယ်ရေတွေဟာအမြင့်မှတစ်ဆင့်ပင်စီမှတစ်ဆင့်အကိုင်းအခက်မှတစ်ဆင့်နောက်ဆုံးအရွက်များရဲ့လေပေါက်ကတစ်ဆင့်ပြန့်ရောခြင်း diffusion အားဖြင့်ရေငွေ့တွေလေထုတွေဆုံးရှုံးခြင်းဖြစ်နေတာကြောင့်အမြင့်ကနေအရွက်အထိတစ်ဆက်ချဲဖြစ်နေတဲ့ရေစီးကြောင်းပုံသဏ္ဍာန်ဖြစ်လာတယ်။အဲ့လိုဖြစ်လာတဲ့ရေစီးကြောင်းသဏ္ဍာန်ကိုပင်ငွေ့ပြန်စီးကြောင်း transpiration stream လို့ခေါ်တာဖြစ်တယ်။ transpiration stream ရဲ့စီးဝင်မှုဟာအရွက်မှာပင်ငွေ့ပြန်တဲ့နှုန်း rate of transpiration ပေါ်မူတည်တယ်။ဥပမာပြောရရင်နေပူပြင်းလေအပင်ကနေရေဆုံးရှုံးမှုများလေလေပင်ငွေ့ပြန်နှုန်း transpiration rate မြင့်တက်လေလေဖြစ်တယ်။ transpiration stream ရဲ့ရေစီးဝင်မှုလည်းပိုမိုမြန်ဆန်လေဖြစ်တယ်။ဒီဖြစ်စဉ်မှာအမြင့်ထဲကရေကိုအရွက်များစီရောက်သည့်အထိဆွဲယူတင်ပေးရန်အတွက် force လို့ခေါ်တဲ့အားတစ်ခုဖြစ်ပေါ်လာတယ်။အဲ့ဒီအားဟာပင်ငွေ့ပြန်ခြင်း transpiration ကြောင့်သာဖြစ်လာတဲ့အတွက်ကြောင့်အဲ့ဒီအားကို transpiration ပူပင်ငွေ့ပြန်ခြင်းဤဆွဲအားလို့ခေါ်တာဖြစ်တယ်။ကျောင်းသားများအနေနဲ့သိရမယ့်အရေးကြီးတဲ့အချက်ကတော့ပုံမှာပြထားတဲ့အတိုင်းရေ molecules တွေဟာမျိုးတူအချင်းချင်းဆွဲငင်တွဲချိတ်နိုင်ပါတယ်။ရေ molecules အချင်းချင်းဆွဲငင်နောင်ဖွဲ့ခြင်းကို cohesion ပေါင်းကပ်ခြင်းလို့ခေါ်တယ်။ထိုနည်းတူရေ molecules တွေဟာမိမိနဲ့မျိုးမတူတဲ့ရေကြောနံရံ xylem wall ကိုလည်းဆွဲငင်ခြင်းပြုနိုင်တယ်။ရေ molecule များရေကြောနံရံကိုဆွဲငင်ခြင်းကို adhesion ဆွဲကပ်ခြင်းလို့ခေါ်တယ်။ cohesion နဲ့ adhesion အားနှစ်ခုပူးပေါင်းလိုက်တဲ့အခါရေကြောထဲမှာရေ molecules တွေစုစည်းပြီး water column ရေကြောင်းလေးတစ်ခုဖြစ်လာတယ်။အဲ့ဒီ water column ဟာအမြင့်ကနေအရွက်ထိမပြတ်တောက်ပဲရှိနေနိုင်တာဖြစ်တယ်။ရေတွေဟာအမြင့်မှတစ်ဆင့်ပင်စီမှတစ်ဆင့်အကိုင်းအခက်မှတစ်ဆင့်နောက်ဆုံးအရွက်များရဲ့လေပေါက်ကတစ်ဆင့်ပြန့်ရောခြင်း diffusion အားဖြင့်ရေငွေ့တွေဟာလေထုထဲမှာဆုံးရှုံးခြင်းဖြစ်နေတာကြောင့်အမြင့်ကနေအရွက်အထိတစ်ဆက်တည်းဖြစ်နေတဲ့ရေစီးကြောင်းသဏ္ဍာန်ဖြစ်လာတယ်။အဲ့လိုဖြစ်လာတဲ့ရေစီးကြောင်းသဏ္ဍာန်ကိုပင်ငွေ့ပြန်စီးကြောင်း transpiration stream လို့ခေါ်တာဖြစ်တယ်။ transpiration stream ရဲ့စီးဝင်မှုဟာအရွက်မှာပင်ငွေ့ပြန်တဲ့နှုန်း rate of transpiration ပေါ်မူတည်တယ်။ဥပမာပြောရရင်နေပူပြင်းတဲ့အချိန်မှာအပင်ကနေရေဆုံးရှုံးမှု to demonstrate transpiration pool ပင်ငွေ့ပြန်ခြင်းဤဆွဲတင်အားကိုလက်တွေ့လှုပ်ဆောင်နိုင်ရန်လိုအပ်တဲ့ပစ္စည်းတွေကတော့
ရှင်သန်ကြီးထွားပြီးအရွက်ပါတဲ့တစ်ကိုင်းငယ်တစ်ခုဗရာထည့်ထားတဲ့ရေစလုံးတစ်ခုမြူအိုးပုံဟန်ကြော့ရှည်တစ်ချောင်းညက်ပါတဲ့ထောက်တိုင်တစ်ခုရာဘာအဆုရှင်ပြားဖျောင်းလို့ဖြစ်တယ်ပထမဦးစွာခုတ်ယူလာတဲ့တစ်ကိုင်းငယ်ကိုရေဖြည့်ထားတဲ့တီးခြားရေစလုံးမှာနှစ်ပြီးအကိုင်းအရင်ပိုင်းကိုရေထဲမှာထပ်မံဖြတ်ထားပါမြူအိုးပုံဖန်ကြော့ရှည်ကိုလေမခိုးစေပဲရေအပြည့်ဖြည့်ထားရပါမယ်ရာဘာအဆုရှင်ရဲ့အလယ်ကိုအကိုင်းဝင်ဆန့်နိုင်ရုံအပေါက်ဖောက်ထားရပါမယ်ပုံမှာပြထားတဲ့အတိုင်းရာဘာအဆုရှင်အပေါက်ကတဆင့်အကိုင်းကိုရေဖြည့်ထားတဲ့ဖန်ကြော့ရှည်ဤထိပ်ပိုင်းမှာဆွတ်ထားပါဖန်ကြော့ရှည်အရင်ပိုင်းကိုဗရာထည့်ထားတဲ့ရေစလုံးထဲ၌နှစ်ထားရပါမယ်လေလုံစေဖို့အတွက်ရာဘာအဆုရှင်အကိုင်းဝင်တဲ့အပေါက်ဘေးပတ်လည်ကိုပြားဖျောင်းနဲ့တုပ်လိမ့်ပါအချင်းအနည်းငယ်ကြာပြီးတဲ့နောက်ဖန်ကြော့ရှည်ထဲမှာဗရာမျက်နှာပြင်ဟာမြင့်တက်လာတာကိုတွေ့ရပါမယ်အကြောင်းကတော့တစ်ကိုင်းငယ်ရဲ့အရွက်မှာပင်ဝိပြန်တဲ့အခါရေဆုံးရှုံးမှုဖြစ်ပြီးဖန်ကြော့ရှည်သို့မဟုတ်ဖန်ပြွန်ထိပ်ရှိရေတွေဟာအရွက်အတွင်းသို့နေရာယူသောကြောင့်လေဟာနယ်ဖြစ်လာပြီးဖန်ပြွန်ထဲမှရေကိုစုပ်ယူလိုက်ပါတယ်လေဟာနယ်ထပ်ဖြစ်လာတဲ့နေရာကိုဖန်ပြွန်အောက်ခြေမှရေများဟာဆက်ပြီးနေရာယူလာတယ်ရေဤဆွဲအားကြောင့်ဗရာခွက်အတွင်းရှိဗရာရေတွေဟာဖန်ပြွန်အတွင်းသို့ဆင့်ကဲနေရာယူလာတာဖြစ်တယ်ထိုကဲ့သို့ရေနှင့်ဗရာများအထက်သို့မြင့်တက်လာခြင်းမှာပင်ဝိပြန်ခြင်းဤဆွဲအား transpiration pull ကြောင့်ဖြစ်တယ်ဒီစမ်းသပ်ချက်မှာအသုံးပြုတဲ့ဗရာရေဟာလေးတန်တဲ့ငွေအောင်သတ္ထုရေဖြစ်တယ်ဗရာရေကိုသုံးရခြင်းမှာ transpiration pull ဤစွမ်းအားကိုလက်တွေ့ပြသခြင်းဖြစ်တယ်အမြင့်မီတာများစွာရှည်ရတဲ့အပင်တွေဟာမြေကြီးထဲကရေကိုအရွက်စီရောက်အောင်ဆွဲတင်ပေးနိုင်ဖို့ transpiration pull ကစွမ်းအင်တစ်ခုအဖြစ်ပြောင်းလဲပေးနိုင်ပါတယ် Benefits of transpiration ပင်ဝိပြန်ခြင်းအကျိုးပင်ဝိပြန်ခြင်းအကျိုးနောက်တစ်ခုကတော့ transport of salts ဓာတ်ဆားများကိုတည်ယူခြင်းရေနဲ့အတူဓာတ်ဆားများကိုပါအမြစ်ကနေအရွက်ထိရောက်အောင်ပင်ဝိပြန်စီးကြောင့် transpiration stream ကတည်ဆောင်ပေးတာဖြစ်တယ်ဓာတ်ဆားများဟာပျော်ဝင်ပစ္စည်း solute ဖြစ်ပြီးတော့ပင်ဝိပြန်စီးကြောင့်ကတည်ဆောင်ပေးပေမဲ့လည်းမြေကြီးထဲကဓာတ်ဆားများဆွဲယူတဲ့နှုန်း rate of uptake ကတော့ပင်ဝိပြန်နှုန်း rate of transpiration ကြောင့်မဟုတ်ပါဘူး။ဘာကြောင့်လဲဆိုရင်မြေကြီးထဲကဓာတ်ဆားများအမြင့်အတွင်းရောက်အောင်လို့ကတော့ရှေ့သင်ခန်းစာမှာရှင်းပြထားတဲ့အတိုင်း active transport နည်းအပြင်သာလျှင်ဝင်ရောက်လာနိုင်တာဖြစ်တယ်။နောက်ထပ်အကျိုးတစ်ခုကတော့ cooling အေးစေခြင်းဖြစ်တယ်။အရွက်မျက်နှာပြင်ကနေရင်ဝိပြန်ခြင်းရဲ့အကျိုးရလဒ်ကတော့အရွက်တစ်ရှူထဲမှာရှိတဲ့အောင်းပူလို့ခေါ်တဲ့ latent heat ကိုစုပ်ယူပေးခြင်းကြောင့်အရွက်ကိုပြန်လည်အေးစေတယ်။အရွက်များအေးနေခြင်း cooling effect ကြောင့်အရွက်တွေပေါ်ကိုနေရောင်ခြည်ဓာတ်ရိုက်ကြားရောက်ခြင်းကြောင့်အန္တရာယ်ဖြစ်စေလောက်တဲ့အပူအဆင့် harmful level အောက်ရောက်အောင်အရွက်ကအပူချိန်ကိုထိန်းသိမ်းနိုင်တယ်။ translocation ဆိုတာပျော်ဝင်နေတဲ့ပစ္စည်း dissolved substances များ
အပင်အတွင်းနေရာရွှေ့ပြောင်းခြင်းကိုခေါ်ပါတယ်။ယေဘုယျအားဖြင့်ပြောရရင်ရေအပါအဝင်ပျော်ဝင်တတ်စာ dissolved sauce များဟာမြေကြီးကနေရေကြောအတွင်းရှိ vessel ကိုဖြတ်ပြီးအပေါ်ဖက် upward ကိုသာရွေ့လျားကြတယ်။ဘာကြောင့်လဲဆိုရင်ရေကြော xylem ဟာမြေကြီးကရေကိုအမြင့်ပင်စီအရွက်အထိအဆင့်ဆင့်ပို့ဆောင်ပေးရလို့အမြဲတမ်း upward အထက်သို့သာပို့ဆောင်ပေးတာဖြစ်တယ်။အရွက်များကထုတ်လုပ်ပေးတဲ့အစာကိုအစာကြော phloem ရှိစကားပြော cell ဆေးတုများကတဆင့်အထက်အောက်ရွေ့လျားစေတယ်။အရွက်ကအလင်းမီစုအစာဖွဲ့စည်းပြီးတဲ့အချိန်မှာကာဘိုဟိုက်ဒရိတ်ကိုထုတ်ပေးတယ်။ဒီကာဘိုဟိုက်ဒရိတ်တွေဟာအရွက်မှတဆင့်ပင်စီကို glucose, sucrose အဖြစ်ပို့ဆောင်ပေးတယ်။တစ်ချိန်တည်းမှာအထက်ဖက်သို့ပင်စီကြီးထွားနေသောအပိုင်း actively growing regions အရွယ်ရောက်အသည့် maturing fruits တွေနဲ့အစေ့များစီကို၎င်းအောက်ဖက်ကိုအမြစ်တွေနဲ့မြေအောက်သို့လောင်အင်္ဂါ underground storage organ များစီအထိပို့ဆောင်ပေးတယ်။အဲ့ဒါလိုအထက်အောက်အစာများရွေ့ရှားမှု upward and downward movement ကိုအစာကြောအတွင်းမှာတပြိုင်တည်းဖြစ်စေတယ်။ပုံကိုကြည့်မယ်ဆိုရင် xylem ရေကြောမှာ trachees နဲ့ vessel လို့ခေါ်တဲ့ cell 2မျိုးနဲ့အဓိကဖွဲ့စည်းထားတယ်။ phloem လို့ခေါ်တဲ့အစာကြောမှာ C2 လို့ခေါ်တဲ့စကားပြော cell နဲ့ companion cells လို့ခေါ်တဲ့အဖော် cell တို့နဲ့ပါဝင်ဖွဲ့စည်းထားတယ်။ C2 တွေရဲ့ကန့်လန့်ဖြတ်နံရံကို seed plate လေးတွေနဲ့ပိုင်းခြားထားတယ်။အရွက်ကရလာတဲ့ glucose ကြားတွေကိုတည်ယူနိုင်ဖို့အတွက် sucrose တကြားအသွင်ပြောင်းရတာဖြစ်တယ်။ sucrose ဆိုတာ glucose နဲ့ fructose တကြားဖြစ်တဲ့အခြေခံတကြား monosaccharides နှစ်ခုပေါင်းထားတဲ့ disaccharides တကြားဖြစ်တယ်။နေ့စဉ်စားသုံးနေတဲ့တကြားဟာ sucrose တကြားတွေပဲဖြစ်တယ်။ Transport in animals သဘာဝများတွင်တည်ဆောင်ပုံ protozoa လို့ခေါ်တဲ့ကမ္ဘာဦးသက်ရှိငယ်လေးများရဲ့ cylindric လို့ခေါ်တဲ့ကိုယ်ရင်းအခေါင်းပါတဲ့အစင်းလေးသတ္တဝါလေးများဖြစ်တဲ့ကြောရိုးမဲ့သတ္တဝါငယ် small invertebrate များနဲ့ platyhelminthes လို့ခေါ်တဲ့အကောင်ပြားသတ္တဝါဥပမာတုတ်ပြားကောင်ကဲ့သို့သောခန္ဓာကိုယ်ပြားပြီးပိုကြီးတဲ့သတ္တဝါတွေမှာဆိုရင်၎င်းတို့ရဲ့ခန္ဓာကိုယ်တူးတယ်နဲ့နှိုင်းယှဉ်ရင်ကျယ်ပြန့်လှတဲ့မျက်နှာပြင် large surface area to volume ratio ရှိကြတယ်။ဒီအခြေအနေမှာခန္ဓာကိုယ်ရဲ့အစိတ်အပိုင်းအားလုံးဟာပတ်ဝန်းကျင်နဲ့ပစ္စည်းလဲလှယ်ခြင်း exchange of materials with environment လုပ်မယ်မျက်နှာပြင်နဲ့တိတ်မကွာဝေးတော့ပြီ။တနည်းအားဖြင့်ဆိုရင်ကိုယ်ခန္ဓာအတွင်းရှိအစိတ်ပိုင်းတွေဟာခန္ဓာကိုယ်မျက်နှာပြင်နဲ့တိတ်မကွာဝေးတဲ့နေရာမှာရှိကြတာဖြစ်တယ်။အဲဒါကြောင့်ခန္ဓာကိုယ်တစ်လျှောက်အတွင်းပစ္စည်းများတည်ယူပို့ဆောင်ခြင်း internal transport of materials အတွက်ပြန့်ရောခြင်းဟာလုံလောက်တာဖြစ်တယ်။သို့သောကြီးမားလာတဲ့ကြောရိုးမဲ့သတ္တဝါများ large invertebrate နဲ့ကြောရိုးရှိသတ္တဝါများ vertebrate တွေမှာတော့ကိုယ်ခန္ဓာအချိုးအစားထက်ငယ်တဲ့မျက်နှာပြင်အချို့ small surface area to volume ratio ဖြစ်တာကြောင့်ပြန့်ရောခြင်း diffusion နဲ့မလုံလောက်တော့ဘူးဖြစ်တယ်။၎င်းတို့အစားသွေးနဲ့ကိုယ်ရင်းအရည် body fluid တွေကိုစိတ်ရမ်းများဆန်ဆန်ညှစ်ထုတ်တယ်ပို့ပေးနိုင်တဲ့စနစ် mechanical pumping တခုလိုအပ်တဲ့အတွက်အထူးပြုပြင်ထားတဲ့တည်ဆောင်မှုစနစ် specialized as transporting media ကိုအသုံးပြုတာတွေ့ရမယ်
သွေးကိုတစ်ဖက်သက်စီးဆင်းစေတဲ့ပြုံပုံသွေးလက်စနစ် tubular circulatory system အရာအခန်းများပါတဲ့နှလုံးအစစ် true chamber heart သို့မဟုတ်သွေးကြောများကျုံချင်းဆန့်ခြင်း contractions of contractile vessel ကြောင့်နှလုံးကြွက်သားတွေကိုကျုံစေဆန့်စေခြင်းဖြင့်သွေးတွေကိုလားရတစ်ဖက်စီသို့ရွေ့လျားစီးဆင်းစေတာဖြစ်တယ် Structure and functions of blood components ပညာရှင်များရဲ့တွေ့ရှိချက်အရသွေးကို centrifugation လုပ်လိုက်တဲ့အခါအလွှာ၃လွှာဖြစ်လာတာကိုတွေ့ရပါမယ်အပေါ်ဆုံးအလွှာကတော့အပေါ့ဆုံး plasma လို့ခေါ်တဲ့သွေးရည်ကြည်ဖြစ်ပြီးသွေးစုစုပေါင်းရဲ့55%ဖြစ်တယ်အလယ်အလွှာကတော့သွေးဖြူဥနဲ့ platelet cell တွေပါပြီးသွေးစုစုပေါင်းရဲ့1%ပဲဖြစ်တယ်အောက်ဆုံးအလွှာကတော့အလေးဆုံးသွေးနီဥ cell တွေဖြစ်ပြီးသွေးစုစုပေါင်းရဲ့45%ဖြစ်တယ်သွေးကို plasma လို့ခေါ်တဲ့သွေးရည်ကြည်အပိုင်းနဲ့သွေးဖြူဥသွေးနီဥလေးတွေဘောလုံးမျောပေါ်နိုင်တဲ့အပိုင်း cell suspended ဆိုပြီးနှစ်ပိုင်းခွဲလို့ရတယ် plasma လို့ခေါ်တဲ့သွေးရည်ကြည်တွေဟာရေ protein အာဟာရ ဟော်မုန်းနဲ့အခြားဓာတ်စားရည်တွေကိုတည်ဆောင်ပေးနိုင်တယ်သွေးဟာအရည် tissue fluid tissue ဖြစ်တယ်သွေးထဲမှာသွေးရည်ကြည်လို့ခေါ်တဲ့ fluid plasma ရှိပြီးအဲ့ဒီအရည်ထဲမှာ cells တွေဟာပါဝင်စီးမျောနေကြတယ် plasma လို့ခေါ်တဲ့သွေးရည်ကြည်ဟာကောက်ရိုး6အယောင်အဝါဖြော့ဖြော့ straw ကာလာအရည်ဖြစ်တယ်သွေးရည်ကြည်ထဲမှာရေပါဝင်မှုဟာခန့်မှန်းခြေ90%ရှိပြီးပျော်ရည်မှုန်ရည်အပြင်အခြားသောပစ္စည်းတွေဟာ10%ပါဝင်နေတယ် plasma proteins ဟာသွေးဤစေးပြစ်မှု viscosity ကိုထိန်းပေးတယ် plasma protein ထဲမှာ serum albumin serum globulin နဲ့ fibrinogen လို့ခေါ်တဲ့ပစ္စည်းတွေပါဝင်တယ် plasma calcium လို့ခေါ်တဲ့သွေးရည်ကြည် calcium ဟာ serum albumin နဲ့ပေါင်းစပ်ထားတယ်အချို့သော serum albumin တွေကတော့ပဏိပစ္စည်း antibodies တွေဖြစ်ပြီးတော့တချို့ကတော့ဟော်မုန်းနဲ့ vitamins တွေကိုတည်ဆောင်ပေးထားတယ် fibrinogen ကတော့သွေးခဲခြင်းလို့ခေါ်တဲ့ clotting အတွက်အရေးကြီးတဲ့ပစ္စည်းဖြစ်တယ်များစွာသောပျော်ဝင်ပစ္စည်း many dissolved materials တွေဟာသွေးရည်ကြည်ရဲ့အစိတ်အပိုင်း part of the plasma ဖြစ်ပြီးအခြားပစ္စည်းတွေကတော့တည်ဆောင်ပစ္စည်း transporters materials တွေဖြစ်တယ်ဥပမာအစာဖြစ်တဲ့ glucose amino acid နဲ့ fatty acid ဓာတ်စာ mineral salt တွေဖြစ်တဲ့ bicarbonate အညစ်အကြေးစွန့်ပစ္စည်း excretory materials တွေဖြစ်တဲ့ urea နဲ့ဓာတ်ငွေ့များဖြစ်တဲ့ oxygen ကာဗွန်ဒိုင်အောက်ဆိုက်နဲ့ nitrogen တို့ဖြစ်ကြတယ်သွေးထဲမှာ cell ၃မျိုးရှိတယ်အဲ့ဒါတွေကတော့ erythrocyte leukocyte နဲ့ thrombocyte တို့ဖြစ်တယ် erythrocyte ဆိုတာ red blood corpuscle RBC လို့ခေါ်တဲ့သွေးနေဥ cell တွေဖြစ်တယ်သူ့ပုံစံကတော့နှစ်ဖက်ခွဲချက်ပြားဝိုင်းပုံ biconcave circular dish ဖြစ်ပြီးသူ့မှာ nucleus မပါဘူးသူတို့ဟာ urine ချင်စီ red bone marrow အထူးသဖြင့်ပေါင်ရိုးအထက် upper end of the femur နံရိုး ribs နဲ့ကြောရိုးစစ်များ vertebrae များမှာဖြစ်ပေါ်တာဖြစ်တယ်သူ့မှာ hemoglobin လို့ခေါ်တဲ့သွေးနီရောင်ခြည် cell ပါဝင်ပြီး hemoglobin ဟာအဆုပ်မှာအောက်ဆီဂျင်နဲ့ပေါင်းပြီး oxygen hemoglobin ဖြစ်လာတယ်။ oxygen hemoglobin ကို
သွေးဥများထဲမှာတည်ဆောင်လာပြီးတော့တီရှူးတွေကိုယူဆောင်သွားပြီးအောက်ဆီဂျင်ကိုထုတ်လွှတ်ပေးတယ်။သွေးနီဥတွေဟာသွေးထဲမှာအများဆုံးတွေ့ရတဲ့ cell အမျိုးအစားတစ်ခုဖြစ်ပြီးသူ့ရဲ့အဓိကတာဝန်ကတော့အဆုတ်မှာအောက်ဆီဂျင်ကိုခန္ဓာကိုယ် cell တွေစီတည်ပို့ပေးဖို့ကာဗွန်ဒိုင်အောက်ဆိုက်ကိုလည်းအဆုတ်စီပြန်ပို့ပေးဖို့ဖြစ်တယ်။သွေးနီဥထဲမှာပါဝင်တဲ့ hemoglobin လို့ခေါ်တဲ့သွေးနီရောင်ခြည် cell တွေကြောင့်သွေးဟာအနီရောင်ဖြစ်ပြီးတန်တက်နဲ့ပြုလုပ်ထားတာဖြစ်တယ်။တန်တက်အားနေတာဟာသွေးအားနေတာဖြစ်တယ်။ Leukocyte White Blood Corpuscle or WBC သွေးဖြူဥများဟာအမျိုးအစားများစွာ several types ရှိပြီးတော့သူ့မှာတော့ nucleus ပါဝင်ပါတယ်။အဓိကပါဝင်တဲ့အမျိုးအစား၃မျိုးကတော့ lymphocyte, monocyte နဲ့ granulocyte တို့ဖြစ်တယ်။ lymphocyte မှာကြီးမားလုံးဝန်းတဲ့ nucleus တစ်ခုနဲ့၎င်းအနားပတ်လည်မှာကြည်လင်တဲ့ cytoplasm အရည်လဲပါဝင်တယ်။ lymphocyte တွေဟာ lymphoid tissue ပြန်ရည်ကြော tissue, spleen တရက်ရွက် thymus တငန်ရည်နဲ့ lymph glands များမှာဖွဲ့စည်းဖြစ်ပေါ်ပါတယ်။သူတို့ဟာ non-motile မလှုပ်ရှားနိုင်ပဲ antibodies တွေကိုဖွဲ့စည်းခြင်းနဲ့သက်ဆိုင်ပါတယ်။ monocyte တွေမှာကြီးမားလုံးဝန်းတဲ့ nucleus တစ်ခုပိုင်ဆိုင်ထားပြီး cytoplasm များစွာရှိတယ်။သူတို့ဟာတရက်ရွက်နဲ့အနီရောင်ရိုးရင်းချင်စီများမှာဖြစ်ပေါ်တယ်။လှုပ်ရှားနိုင်ပြီး phagocytic လို့ခေါ်တဲ့အစာတွေကိုဖမ်းစားနိုင်စွမ်းရှိကြတယ်။ granulocyte များဟာအမီးဘာကဲ့သို့ပုံသဏ္ဍာန်ရှိပြီးညီညာမှုမရှိတဲ့အဝိုက်များပါတဲ့ nucleus နဲ့အစစ်အမှုန်များပါဝင်တဲ့ cytoplasm ပါရှိတယ်။ပြင်ပမှလာတဲ့ပစ္စည်း foreign matter ကိုဖယ်ရှားနိုင်ပြီးကူးစက်ရောဂါများကိုလည်းခုခံနိုင်တယ်။ thrombocyte သို့မဟုတ် platelets ဟာသေးငယ်ပြီး nucleus မပါပါဘူး။၎င်းတို့ဟာအနီရောင်ရိုးရင်းချင်စီကနေဖြစ်ပေါ်တာဖြစ်တယ်။သွေးခဲဖို့အတွက်လိုအပ်တဲ့ပစ္စည်းတွေကိုထောက်ပံ့ပေးတယ်။အချုပ်အားဖြင့်ပြောရရင် leukocyte လို့ခေါ်တဲ့သွေးဖြူတွေဟာခန္ဓာကိုယ်ကိုကာကွယ်ပေးနေတဲ့စစ်တပ်ကြီးနဲ့တူပြီးဝင်ရောက်လာမဲ့ယောဂပိုးတွေကိုတပ်ဖြတ်နှိမ်နင်းပေးနိုင်တဲ့ကိုယ်ခံအားစနစ် immune system ကိုတည်ဆောက်ပေးတယ်။အဲဒါကြောင့် leukocyte ဟာမရှိမဖြစ်လိုအပ်တဲ့အရာဖြစ်တယ်။သို့ပေမဲ့သွေးဖြူဥတွေဟာပုံမှန်မဟုတ်ပဲလိုရာထက်ပိုများနေမယ်ဆိုရင်တော့ leukemia လို့ခေါ်တဲ့သွေးကင်ဆာရောဂါကိုဖြစ်စေတတ်ပါတယ်။ lymph system ပြန်ရည်ကြောအဖွဲ့အစည်းပြန်ရည်ကြောအဖွဲ့အစည်း lymph system ဟာပြန်ရည်လို့ခေါ်တဲ့ lymph နဲ့ဆက်သွယ်နေတယ်။ပြန်ရည်ဆိုတာဟာသွေး tissue အရည် blood tissue fluid ဖြစ်ပြီးသူတို့ဟာ lymph ဆံချည်မျှင်သွေးကြောများ lymph capillaries အတွင်းကိုစီးဝင်တယ်။ lymph ဆံချည်မျှင်သွေးကြောတွေဟာတစ်ဖက်မှပိတ်နေပြီးအခြားတစ်ဖက်မှာတော့ပိုကြီးတဲ့ပြုံဖြစ်သောပြန်ရည်ကြော lymphatics နဲ့ဆက်သွယ်နေတယ်။ lymphatics လို့ခေါ်တဲ့ပြန်ရည်ကြောများဟာပြန်ရည်လင့်များကိုစုဆောင်းပြီးအဓိကကျတဲ့ lymphatics ပြုံနှစ်ခုစီသို့ပို့ဆောင်ပေးကြတယ်။အဲ့ဒီပြုံနှစ်ခုဟာပြန်ရည်များကို၎င်း၏ဘေးတစ်ဖက်စီမှာရှိတဲ့လယ်ဆက်သွေးပြန်ကြော jugular vein စီသို့ပို့ဆောင်ပေးတယ်။ပုံကိုကြည့်ရင်ပထမပုံကတော့ vellus တစ်ခုရဲ့အလျားလိုက်ဖြတ်ထားတဲ့ပုံဖြစ်ပြီးဒုတိယနဲ့တတိယပုံကတော့ male နဲ့ female မှာရှိတဲ့ lymph node နဲ့ lymph vessel တွေကိုတွေ့ရမှာဖြစ်တယ်။ lymphatics ပြုံများဟာ
သွေးပြန်ကြောလို့ခေါ်တဲ့ veins များနဲ့နေရာအများစုမှာအလားတန်တူနေကြတယ်။သူတို့ရဲ့နံရံတွေဟာပါးလွှာပြီးအဆို့ရှင် valve များရှိကြတယ်။ lymphatics များဟာအောက်ဆီဂျင်ထုတ်ယူထားပြီးတဲ့အရေး deoxygenated fluid များကိုနှလုံးစီသို့ပို့ဆောင်ပေးကြတယ်။အဲ့လိုပို့တဲ့နေရာမှာလည်းဖိအားနည်းနည်းနဲ့ဖြည်းဖြည်းမှန်မှန်စီးဆင်းနေတယ်။ lymphatics များဟာသွေးပြန်ကြော veins နဲ့မတူညီတဲ့အချက်တွေလည်းရှိနေပြန်တယ်။ကျွန်းတစ်လျှောက်ဖောင်းပွနေတဲ့နေရာ lymph node ပြန်ရည်အထုံးရှိနေတာကပြန်ရည်ကြောတွေနဲ့မတူညီတဲ့အချက်ဖြစ်တယ်။ lymph node တွေဟာ glands ကဲ့သို့ပဲလုပ်ငန်းတွေဆောင်ရွက်ကြတယ်။ပြန်ရည်အထုံးလို့ခေါ်တဲ့ lymph node တစ်ခုစီကိုတွယ်ဆက် tissue တွေ cell တွေနဲ့တိဆောက်ထားပြီးသွေးဖြူဦး leukocyte ကိုလည်းထုတ်ပေးတယ်။ lymph system ရဲ့လုပ်ငန်းတာဝန်တွေအများကြီးရှိတယ်။အဲ့ဒါတွေကတော့စံကြည်မြင်သွေးကြော blood capillary တွေကိုဖြတ်ပြီးသွေး plasma တွေကိုသွေးစီးကြောင် blood stream ထဲကိုပို့ဆောင်ပေးတယ်။ယောဂပိုးတွေကိုကာကွယ်ပေးနိုင်တဲ့ defense against infection သွေးဖြူဦးများကိုလည်းထုတ်ပေးနိုင်တယ်။ small intestine ဦးသိငယ်ရဲ့အတွင်းမှာရှိတဲ့အတွန့်အခေါက် villi ထဲမှာရှိတဲ့ bacteria များကခြေပြတ်ပေးပြီးတဲ့အဆီ digestive fatty materials တွေကိုစုပ်ယူပြီး lymph ကြောအဖွဲ့ကစုဆောင်းပေးတာဖြစ်တယ်။ tissue cell ကထုတ်ပေးတဲ့အညစ်အကြေးပစ္စည်းများ excretory materials ကိုဖယ်ရှားပြီး gland cell ရဲ့စိမ့်ထွက်ရည်များ secretion တွေကိုလိုရာသို့ဖြန့်ဖြူးပေးတယ်။ thyroxine hormone တွေကို lymph vessel များကစံချီမြင်ပြွန် blood capillaries သွေးကြောများထက်ပိုမိုသယ်ဆောင်ပေးနိုင်တယ်။သင်ကြားခဲ့တဲ့သင်ခန်းစာကိုအနှစ်ချုပ်ရမယ်ဆိုရင်အပင်တွေဟာသူတို့စုပ်ယူထားတဲ့ရေရဲ့ပမာဏတော်တော်များများကို transpiration လို့ခေါ်တဲ့ပင်ငွေ့ပြန်ခြင်းဖြင့်လေထုထဲမှာဆုံးရှုံးရကြောင်းအဲ့လိုပင်ငွေ့ပြန်ခြင်းကလည်းအပင်အတွက်အကျိုးရလဒ်၃မျိုးဖြစ်တဲ့ transpiration ပို transport of salt နဲ့ cooling ကြောင့်လို့လေ့လာခဲ့ကြတာဖြစ်တယ်။အလင်းမီစုအစာဖွဲ့စည်းခြင်းဖြင့်အရွက်ကထုတ်ပေးတဲ့အစာကာဗွန်ဟိုက်ဒရိတ်တွေကိုအပင်တစ်ပင်လုံးအတွက်လိုအပ်တဲ့နေရာတွေကိုအထက်အောက်ပို့ဆောင်ပေးတဲ့ဖြစ်စဉ် translocation အကြောင်းကိုလည်းသိရှိနိုင်ပြီဖြစ်တယ်။ small invertebrate ကစပြီး larger invertebrate နဲ့ vertebrate လို့ခေါ်တဲ့ကြောရိုးရှိသတ္တဝါတွေရဲ့ကိုယ်ခန္ဓာတွင်တည်ယူပို့ဆောင်ခြင်းဖြစ်စဉ်ကို transport in animal မှာသင်ယူခဲ့ရပြီးသွေးနဲ့သွေးရဲ့တိဆောက်ပုံလုပ်ငန်းများအကြောင်းပြန်ရည်ကြောများ၏လုပ်ငန်းများသွေးပြန်ကြောနှင့်ပြန်ရည်ကြောများ၏တူညီကွာခြားချက်များအပြင် lymph system ရဲ့အရေးကြီးတဲ့လုပ်ငန်းတာဝန်တွေကိုပို့ချခဲ့တာဖြစ်တယ်